စွာသောညီကောင်မနှမများမင်္ဂလာပါဖျားခင်ထံတော်ပါမှကျွယ်ဝစွာသောကျေးဇူးတော်နဲ့လူတို့ကြံစည်ရင်းမမြင်နိုင်သောညီသက်ခြင်းခံစားရရှိပါစေ။ယနေ့ကျမတို့ဖြတ်သန်းရတဲ့အချိန်ကာလသည်တကယ်ကိုထူထပ်တဲ့မှောင်မိုက်ထဲမှာဖြတ်သန်းနေရတဲ့အချိန်ဖြစ်ပါတယ်။ဘေးဘီကိုလည်းမမြင်နိုင်အောင်ကျမတို့ဟာကျမတို့လမ်းခီးကိုဘလို့ဆက်လျှောက်အောင်မှမသိအောင်ဖြစ်နေတဲ့အချိန်ကိုမြမပြည်သူပြည်သားများသည်မကြုံစဘူးခက်ခဲစွာဖြတ်သန်းနေရတဲ့အချိန်ခါဖြစ်ပါတယ်။ဒါကြောင့်ကျမတို့သည်ဘုရားသခင်ရဲ့ညီသက်ခြင်းနဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုအထူးပဲလိုအပ်တဲ့သူတွေဖြစ်တယ်။နောက်တစ်ခုကတော့ဘုရားသခင်ရဲ့ဂရုဏာတော်ဖြစ်တယ်။ဒါဝိဟာဆိုရင်အင်အားကြီးတဲ့စစ်တီတော်တရားဖြစ်ပါတယ်။သမန်သူကြောင့်သားငယ်ဘဝမှာလည်းပဲသူဟာတတိနဲ့ပြည်စုံတဲ့သူကြောင့်သားတယောက်ဖြစ်တယ်။ကျမတို့သိပါတယ်သူရဲ့သိုးလေးတွေဆိုရင်သူချင်းသေးတွေဝဲဝံနေရဲ့ဗဇက်တီထဲကနေလက်တီထဲကနေသူပြန်ကင်နှုတ်နိုင်တဲ့အထိဒီအားကြီးတဲ့တတော်တွေကိုရင်ဆိုင်နိုင်တဲ့သူတယောက်ဖြစ်တယ်။အားကြီးတဲ့ဘယင်တစ်ပါးလည်းဖြစ်ပါတယ်။သို့တော်လည်းသူကဖျားသခင်ကိုသူဘာတောင်းခံလဲ။အိုဖျားခင်ကျွန်တော်ကိုဂယုနာတတ်တော်မူပါ။ကျွန်တော်ကိုတနာတော်မူပါ။သူဒီကျင်းဖန်များစွာသူဒီဖျားခင်ဂယုနာတော်ကိုတောင်းခံနေ။ဒီနေ့လဲကျမတို့တွေဟာဆိုရင်ကျမတို့တူချင်းစီအတွက်မိသားစုနဲ့ကျမတို့ရဲ့နိုင်ငံတော်ငိုကြွေးဝမ်းနေကြွယ်နေတဲ့သူတွေအတွက်ဖျားခင်ဂယုနာတော်ကိုထပ်မံတောင်းခံရမယ်ချင်အမြဲတမ်းတောင်းခံမယ့်အချိန်ဖြစ်ပါတယ်။ကျေးဇူးတော်နဲ့ဂရုဏာတော်မှတပါအခြားသောမင်္ဂလာအခြားသောကောင်းကြီးမင်္ဂလာဆိုရင်ကျမတို့မှမရှိပါဘူး။ဒါကြောင့်ထိုကျေးဇူးတော်ဂရုဏာတော်ကိုတောင်းခံဖို့ရန်အတွက်ခြေတော်ရင်းကိုတုံးဝင်ချင်းကပ်ဖို့ယနေ့ညအတူတကွဆုတောင်းခြင်းအမှုကိုပြုတဲ့အခါမှာပဏာမကျမ်းချက်ကို62ခုမြောက်သောဆာလံအပိုင်ငယ်1ကနေ5ဖတ်ပါမယ်။โอทาโอพยาธิคินအကျွန်ုပ်အဟစ်ချင်းကိုနားထောင်၍အကျွန်ုပ်၏ပတ္ထနာစကားကိုမှတ်တော်မူပါစိတ်နှလုံးညှိုးငယ်လျက်မြေကြီးစွန်းမှကိုတော်ကိုအကျွန်ုပ်အဟစ်ပါ၏အကျွန်ုပ်အထက်၌ညှင့်သောကြောက်သို့အကျွန်ုပ်ကိုပို့ဆောင်တော်မူပါကိုတော်သည်အကျွန်ုပ်ခိုလုံရာရန်သူတို့ရှိမှခိုင်ခံ့သောရဲတိုက်ဖြစ်တော်မူပါ၏တဲတော်၌အစင်နေပါမည်အတောင်တော်ဖုံးအုပ်ရာ၌ခိုလုံပါမည်အိုဖျားသခင်အကျွန်ုပ်ပြုသောသစ္စာဂတိတို့ကိုကြားတော်မူ၏နာမတော်ကိုကြောက်ရွံ့သောသူတို့၏အမွေကိုအကျွန်ုပ်အားပေးတော်မူလိမ့်မည်ဆုတောင်းဆက်ကပ်ကြပါစို့ကောင်းငင်ဘုံ၌ရှိတော်မူသောဖဖျားသခင်ကိုရရှင်ဖျားရဲ့တနာခြင်းဂရုဏာတော်ကိုသတ်မီတို့အလုံးအမင်းလိုအပ်ပါလေ။စူးရွတ်ထိတ်လန့်တုန်လှုပ်ဝမ်းနေကြေကွဲပွေရာနေ့ရက်များကိုကျွန်တော်ကျမတို့သည်နေ့စဉ်နဲ့အမျှဖြတ်သန်းနေရသောကြောင့်ကိုရရဲ့နှစ်သိမ့်ခြင်းနဲ့ကိုရရဲ့ညီသက်ခြင်းကိုလိုအပ်ပါ၏။ကိုရကိုခိုလုံပါ၏။အကျွန်ုပ်တို့၏အထက်၌မြင့်သောကြောက်တော်ဖြစ်သောယေရှုခရစ်တော်ဘုရား၌ခိုလုံပါ၏ကိုတော်သည်သာပြီးရဲ့ခိုလုံရာရန်သူတို့ရှေ့မှခိုင်ခန့်သောရဲတိုက်ဖြစ်တော်မူပါ၏ကိုတော်ကိုကိုးကွယ်ရဲ့အစင်နေပါမည်ကိုတော်၏အတောင်တော်ဖုံးအုပ်ရာ၌ခိုလုံပါမည်ပထနာစကားကိုနားညောင်းတော်မူသောဘုရားယနေ့ညာချမ်းသာမီတို့ရဲ့ဝတ်ပြုကိုးကွယ်ခြင်းဆုတောင်းခြင်းအစီအစဉ်အစအလယ်အဆုံးကိုဥဆောင်တော်မူပါယံယေရှုခရစ်တော်ဖျား၏နာမတော်မြတ်၌ဆက်ကပ်အနံ့ကြပါ၏အဖာအာမင်ကျမတို့ပရိသတ်များအတူတကွတည်ဆိုချီးမွမ်းဖို့ယံတချင်းအမှတ်321ဖြစ်ပါတယ်ကျွန်ုပ်အထက်၌မြင့်သောကြောက်ကျူးတခါတရံမှောင်မိုက်မဲလေပန်းတုံးတိုင်လန်းကြမ်းတမ်းလာ၏ဝမ်းနေခြင်းလေမုန်တိုင်းတို့ပေကျွန်ုပ်ဤဝိညာဉ်ကိုလွှမ်းသည်ထိုအခါကြောက်တော်တို့ပြေးစီပါကျွန်ုပ်ထက်မြင့်လှသောကြောက်တော်တို့ထိုအခါကြောက်တော်တို့ပြေးစီပါကျွန်ုပ်ထက်မြင့်လှသောကြောက်တော်တို့
ကျမတို့ရဲ့ခိုးလုံရာအရှင်သခင်ဖီးယားသခင်ကိုခိုးလုံနိုင်သောသူတွေဖြစ်ဖို့မြင့်မားတဲ့ကြောက်တောင်အောက်မှာငြိမ်ဝတ်စွာနေနိုင်ဖို့ဒီတခြင်းကိုစကားအနန္တရဲ့တီးဆိုချီးမွမ်းကြပါစို့ပြီးတဲ့အခါမှာကျမတို့အားလုံးအတူတကွနှုတ်ကပတ်တော်ကိုခံယူကြပါစို့ညစဉ်ညတိုင်းအစမပြကျွန်တော်ဒီဘုရားသခင်ထံမှာတော်လည်မသခြင်းကျေးဇူးများကိုကျွန်တော်တိုင်းပြည်အတွက်ဆုတောင်းခွင့်ရကြတယ်လို့ဆုတောင်းတဲ့အခါမှာအသင်းတော်များစွာကယုံကြည်သူတွေဟာတဆုတဝေးတယ်နဲ့သဘောချင်းတူပြီးတောင်းကြတယ်တဆင့်တဲ့ပြီးတော့ကျွန်တော်ဆုတောင်းခြင်းကနေစနေပါဆက်လုပ်မလဲဆုတောင်းပြီးနေတဲ့တော့မလုံလောက်သေးဘူးတဲ့မြန်လင်းကြီးကင်းမဲ့နေတဲ့ဒီလူသားတွေဒီကဘာကိုကျွန်တော်တွားလို့တယ်။တချင်းစီကကိုမျိုးနိုင်ငံတော်ဆက်ထားတယ်ချင်းအမှန်တမ်းကောင်းပါလေ။ကျွန်ဆွတောင်းယုံမိသားဖွဲ့ရင်လည်းမလုံလောက်ပဲနဲ့ဘာလို့အောင်မလဲဆိုရင်မြန်လင်းကြီးကင်းမဲ့နေတဲ့လူတွေကိုတွားပြီးတော့သူမျိုးလင်းချင်းကိုပေးဖို့အရေးကြီးတယ်။ဒါနဲ့ပတ်သက်ပြီးအသင်းတော်ကိုကျွန်တော်စဉ်းစားတဲ့အခါမှာပထမဆုံးတဲတော်ကိုကျွန်တော်စဉ်းစားလို့လူတယ်ဘရမသခရိယန်တရားဟိုထရပြောက်ယုံကြည်တဲ့လူတွေတဲတော်မှာစအပြီးဝတ်ပြီးကိုးခဲ့တယ်။တဲတော်ကိုဆောက်မင်းဆိုတဲ့အချိန်မှာရေပြည့်ခန်းကြီးရှစ်တက်ကနေငါးတိဖတ်ကြည့်ရင်ဒီဖိုင်လုံးဖိုင်တော့တဲတော်အကြောင်းရှိတာပေါ့လေ။အရင်ငါးမှာတဲတော်ကိုဆောက်လွန်အံ့တော်ငါတမောမောတဲ့အာမြငါပြတတ်ခဲ့သောပုံနှင့်ညီလျောစွာအလုံးစုံတို့ကိုလှုပ်ခြင်းကတတိပြုရမည်ဟုဖြာတိတော်ကိုခံရပြီးဖြစ်၍သူယုဘရဟိတုဒီကောင်းကင်အရာတွေပုံပမာအရေးနှစ်ဆိုင်သာဆိုင်လက်ဖွပြနေကြတယ်။ကိုယ်ကဝတ်ပြခြင်းကိုကျွန်တော်က
เดี๋ยวสับเยี่ยมก็จะอยู่สั่งลงมาอย่างมองเสียวพี่อาเป็นพี่อาเงี้ยเลยปุ่มแต่งงานอันนี้แต่อังกฤษจังตัดสิ่งแปดเดียวมองนะกรีกส่วนใหญ่ที่จันโรเอ็นนาบีตัวกระสือที่ไปเรื่อยๆที่กรีกฮีบีมาธรรมดามาจังจีเนี่ยเดี๋ยวเราจินสิวนะเด็กเรียนนี่ก็ฮะมีปุ่มมันเนี่ยอันนี้อาจารย์ที่เก่งจริงก็เช่นนะว่าปุ่มเรื่องนิสสับนะเด็กเสียยุ่งยากต่างกันนะ ไอ้ก็จะนอนเลยนั่นจะจอดว่าเสียยุ่งยากต่างอังกฤษกับเวียดนามบุกคริกที่เวียดสุดยากอ่ะเด็กเนาะแต่ยาพี่อาเงินดูชนะเตี้ยดูสั่งเลยไม่รู้เลยตุ้ยเอ๋ปุ่มเด็ดฮันนี่เนี่ยกางเงินมาโมชิมิงก็พี่อาเงินเนาะเลยไอ้เด็กแต่งสาวมาเลยแล้วดูว่าเตี้ยดูสุราเลยจะใจเดือดอ่ะที่ลุงสุรีเอาเลยข้าดูเอาพี่อาเงินจีดูเอาสาเลยมันเลยลุงไม่ยาวเตี้ยดูสุราเลยเป็นเต็มชีเลย สั้นๆจริงปัจจุบันยาสูบเต็มเลยปงจังมันจะจี้เอาเพราะยาสูบเต็มเลยเป็นยังไงบาลีสิ่งแต่มาดูนี่มาจะดูอะไรอันนี้ต้องจะนิมจันทร์รู้สัญญาณนี่ต้องจะช่างมาสิ่งเพราะว่าดูนิมมาสิ่งตั้งชีโนวุ่นยินเลยปีจึงว่าขันยาเลยแล้ววุ่นยินนั้นปีวิโรมาวุ่นยินหอบอยู่เลยคุณปีเลยได้ดูหอบอยู่จ้าเลยแล้วหอบอยู่ปีเลยข้ามาพี่อาเป็นยังไงก็มาดูดีชีนี้เป็นเรื่องพี่มันลาวุลพี่อาเป็นเปล่าเลย เราดูอันนี้ก็พิสูจน์ใช่ไหมดูอันนี้เพื่อนเราบางคนที่เกิดที่นี่อยากรู้อะไรมาดูตรงดองแล้วก็ปีที่เราเปล่าเราก็ได้การเรื่องตัวมีเราปฏิสังขารจ้าเลยอันนี้เราเป็นภาษาเสียจีอันนี้ปฏิสังขารมีอะไรเนี่ยภาษาลุงทะเลส่วนใหญ่อันนี้ตั้งมาดูรีพอร์ตเรื่องตรงดองกูตั้งมาดูเรื่องสมัยอดักก็คันจีตรงเดิมมุ่งเลยยี่จีเลยแต่คิดเสียตาดนามา เขาเปลี่ยนเลยตอนเดินเนี่ยคนนั้นรู้ดูนาฬิกาชันดาบีฮีลิงปริชินแอนดีชินนั่นเดี๋ยวจะรู้การดีชินเสียยี่จีเลยมันเรื่องโอวาลากุติมีเลยนั่นก็การดูเสียบบางทีพูดจริงปีรอมากรมีเนี่ยมันพูดเรื่องมุ่งเพื่อจริงปีรอพัฒนาบีจริงกูมีสังเกตเลยทีนี้จันรู้มีมันเองอะไรที่นึกว่าที่นึกอะไรที่นึกว่าบางสุดยอดของมันดีอะสุดยอดบางสุดยอดแต่ไม่จริงมีอะไร มันนั่นเด็กค่ะนี่แหละเด็กค่ะยันเด็กค่ะสุดท้ายมีจ้าเลยแต่เนี่ยมันเป็นการเนี่ยอย่างเว้ยสับปีรอเต็นโดเย่เป็นเต็มก็สับบาดเจ็บเลยส่วนใหญ่เงี้ยลิซี่เลี้ยวเด็กค่ะมาจงจิตุบาลุทีที่สุดอยู่เวรนี้จะได้พี่มิมิเนี่ยชีวิตมีอะไรก็สั่งยึดตัวส่วนใหญ่เลยมิมิเนี่ยอุตส่าห์พิสิมีอะไรก็ยังมีเลยลุงมีอาศัยอยู่ที่ตีรุ่งฮะวิ่งอะไรก็ผิวเลยเต็นโดเย่ลุงฮะมา ลูกฐานเดียดก็ลูกอันเดียดก็ยาเลยกูคริสต์ดอดีจันทร์ด้วยส่วนเดียวจันทร์มาเลยสุดท้ายประชิดอะไรยังเท่าไหร่ลูกอันนี้เลยดูดีกูกูนี่มาซาเลยสุดท้ายเลยเอ็ดลูนี่ดอจ้าเต็นดอกะมีน้าปุ่นหลานเนี่ยเงี้ยลิซ่าคนนี้ยากอะไรข้ามาพยายามเห็นลูกดีชิมวันเนี่ยอะไรเลยมาพิวเกิดยิ่งยากเดียดเลยกูนี่เลยพยายามเห็นติงเวนซี่เลยแต่ที่นี่เต็นดอดี ที่ตะเคียนชื่อสากันเนี่ยปัจจุบันยาสูตรเต็นโดยเป็ดเต็มปุ้งซ่าตั้งใจยิ่งเต็นโดที่เกี่ยวจะมาเลยเต็นโดคุณอาชีเลยเต็นโดพิลาเลยไหมแต่เอ็ดลูกพี่ผู้ใหญ่จันรุขึ้นยันดีสินทรัพย์อเมริกายี่จีบาร์เลยปุ้ยฮามินยาดลูกพี่ผู้บาร์เลยกูลงชงยี่อัตราตาจีบีอัตเทมันนี่ลูกมาจำมาเลยเต็นโด unhealthy church อันเดียวแท้ล้างบ่อยาวลูกปุ่มเป้อนาเดียพิจารณาเดียอันเดียวก็จะนึกดูปุ่นลาเลยแต่ปัจจุบันยาสูอันเดียวก็จีจีแต่ที่เป็นยังมุสลิมลอยลอยแต่มันก็ชอบยาวลอยข้ามาโอ้ยงจีดูยันจูบมาลาบีอันนี้ข้ามาทุกปียงจีดูเทมัสยิมุสุมาเลยเลยพยายามอากุบิจงลาจาระวันนี้อันนี้มันจูมุสุมาเนี่ยฮิลเลนิมุสุมาเลยยอบรับปาลาโร แล้วจู่ๆมึงมาฮิลเลนิมุสมาเลยฮิลเลนิมุสมาเลยตัวเต็มไปด้วยความไม่อยากรู้ตัวคอมพลีนท์จะได้ข้ามาแต่มันโดนเลยอ่ะสินทรัพย์โอ้หุ่นดามีมันก็เต็มโลกสุดละยันดามีลูกอันเดียวลูกยันดามาเลยเป็นผู้ยามีโจทย์ยันดามคุยจาเป็นเนี่ยมาซามีแต่คิดพี่ยามาอยู่ด้านลูกเหตุละลูกปีนี้ด้านปีนี้ไม่จู่ไปชิวแต่ยังไงลูกคุณยามีสุดพัลลุลีสุดเต็มโลกมาตัวก็ ปีนี้เนี่ยปีสองเนี่ยรู้เลยอัตเตอร์เรชี่เนี่ยรู้เลยยงจีจีเนี่ยปีเนี่ยรู้เลยวันนี้เนี่ยปีเนี่ยรู้อยู่ที่บิดออกมาเอ็งเลิกจู่ยิ่งหูจะตีดันทาร์ดูยาโน้ตอาจารย์อัตเตอร์โนริมาคุ้ยเชียงอิมันเป็นเก่าเนี่ยเชียง
ကိုကြည့်လိုက်ပါအမတန်အမတ်လုံးစရာလက်ကွတ်တွေကောင်းတဲ့အချိန်နောက်ကျွန်တော်တို့စီမနေမရမနာလိုအပ်တဲ့လူတွေကိုညီမဆာနေအခါတိတ်ပြပြပြင်ဒီနေ့လည်းမန်လေးကဘီရှော့ကိုလည်းဟာဆရာတို့ပြတဲ့လူအလုပ်တွေခါမှာများကြီးကျွန်တော်အလုပ်ရအရှင်ကိုတက်ပြမြိုင်လုပ်နေတယ်ဒါကြောင့်ကျွန်တော်တို့ဘာလို့မန်လေးမှာဆိုရင်ကျွန်တော်တကယ်ပဲမန်လေးကိုဂုဏ်ယူပါတယ်သူတို့ကကျွန်တော်တို့ဝင်ကားတဲ့အတိုင်း
Joseph Projects ကိုအကြီးကျယ်လုပ်တယ်။တမန်တော်တမန်တော်လေးကတမန်တော်ရဲ့ပုံစံမဲ့အဲ့လိုပြောတဲ့အခါမှာအဲ့ဒီစကားကိုကြားတဲ့အခါမှာလူအစုဝေး3000 5000ပြောင်းတဲ့လူအများစုကတမန်တော်အခန်းကြီး6အငယ်5မှာသူစကားကိုလူအစုဝေးတို့သည်နှစ်သက်ကြသဖြင့်ယုံကြည်ခြင်းနဲ့၎င်းတန်ရှင်သောဝိညာဉ်တော်ပြည့်စုံသောတတိမမဆောက်ရေဖိလိပ္ပိပျောခောနိကနောတိမုံပါမေလယူဒဘာသာဝင်အန်ဒရီမေသာနိကောလာတွေကိုရွေးကောက်ပြီးတော့တမန်တော်ထားပြီးတော့သူတို့လုပ်ကြည့်ရမှုခိုင်းတယ်။ဒီလိုပြောလိုက်တဲ့အခါမှာခါလီကျွန်တော်တို့ကဟာဒါဒီလိုလူပဲခိုင်းမင်းငါတို့တော့တိတ်လို့ဆရာမလုပ်ဘူးလို့ထင်ကောင်းထင်မယ်။အဲ့လိုမဟုတ်ပါဘူး။ကျွန်တော်အတင်းတော်တကယ်ပဲဒုက္ခရောက်တဲ့လူတွေလိုအပ်တဲ့လူတွေကိုမေတ္တာတကယ်ရှိရင်အတင်းတော်ကြီးကလုတ်တဲ့အရာကိုတမန်တော်ကြီးရှင်ဘောလူကလည်းကိုယ်တိုင်တိုက်တွန်းနှိုးဆော်ထားတယ်။အတင်းတော်ကြီးကအဲ့ဒီလိုဒုက္ခရောက်တဲ့လူတွေဖြစ်လာရင်အတင်းတော်ကြီးကဘာလုပ်တင်တယ်လဲ။ကျွန်တော်ကိုရင်သူဩဝါဒစာဒုတိယစာအခန်းကြီး၈ကိုဖတ်ကြည့်ပါ။နော်၈တိကနေအဲကိုယ်တိဖတ်ကြည့်ကျွန်တော်ဒီမှာအချိန်ကိုစိတ်လွတ်ရအနေနဲ့ချုပ်ဖြတ်ဖတ်ပါပါမယ်။အငြိခွနဲ့မှာထိုသူနဲ့အညီတင်တို့သည်ယုံကြည်ခြင်းတရားဟောခြင်းယုံကြည်ခြင်းကျွန်တော်ပရမတ်တော်ယုံကြည်ခြင်းလေးလာတဲ့ပြီးတော့တရားဟောတဲ့ဉာဏ်ရှိခြင်းဉာဏ်အမျိုးမျိုးနဲ့ပြည့်စုံလို့ခွဲကမှတ်သားတဲ့အမျိုးမျိုးသောတတိနည်းပြည့်စုံခြင်းကငါတို့ကိုချစ်ခြင်းမှဆောက်ရည်အလုံးစုံနဲ့ကြော်ဝါပြည့်စုံသည်ဖြစ်၍ထိုကျေးဇူးတော်လည်းကြော်ဝါပြည့်စုံခြင်းဖြစ်သည်အဲ့ဒီလုပ်ရအရာလေးအားလုံးမှာနော်အမျိုးမျိုးသောတတိပညာပြည့်စုံပြီးတော့ချစ်ခြင်းနဲ့လုပ်တယ်တော်ကျွန်တော်လူတကယ်ပဲဘုန်းကြီးကိုလိုပြောတဲ့ကိုနိဆက်ဆံတဲ့ကိုရင်းအမြတ်ချစ်မချစ်ကိုဘယ်လိုစစ်ဆေးခံလဲဆိုရှင်ဘောလူကအငယ်ရှင်းပါထို့သူဆိုတော့ပညာအပြည့်ကဆိုဒီမဟုတ်ဒါကြီးပညာနဲ့လိုက်ရှာဖို့မဟုတ်ပါဘူးတဲ့အခြားသူတွေကြိုးစားအထောက်ခြင်းကိုအစွဲပြည့်ပြည့်တင်တို့ဤမေတ္တာပြီးမန္တီမမန္တီကိုစုံစမ်းသောအပြည့်ဆိုတည်းတကယ်ပဲကျွန်တော်ဘုန်းကြီးကိုနိဆက်ဆံတဲ့ကိုရင်းအမြတ်ချစ်တယ်ဆိုရင်ယုံကြည်ခြင်းတရားဟောယုံကြည်ခြင်းတရားဟောခြင်းညာအမျိုးမျိုးနဲ့ပြည့်စုံခြင်းဓမ္မကကျောင်းမေတ္တာကိုတကယ်ပြဖို့အဲ့ဒီမေတ္တာကိုပြဖို့ကဘယ်လိုပြနိုင်တယ်လဲတခင်ရှိရပုံသက်တွေပြီးခဲ့ပါလားအငယ်၉မှာအကြောင်းမူကားငါတို့တခင်ရှိခရစ်သည်စီးစဉ်ရှိတော်လဲဖခင်ဘုန်းစီစဉ်ဆိုတာဘယ်စီစဉ်မှဖခင်လုံးလဲလဲလို့မရဘူးအလုံးကြီးမတဲ့ရှင်ဘောလူကငါဘာစက်နဲ့ပြောလို့မရအောင်တဲ့ပရိသတ်ကိုရောက်သွားတဲ့အကြောင်းကို unspeakable ပစနဲ့ပြောမပြောအပ်တဲ့တကယ်စီးစိမ်မြင်ရတာလမ်းမကြီးရွှေအတိပြီးတဲ့မြို့တကားတွေကပလဲအပြင်းနဲ့အဲ့ဒါလို့ယေရှုသခင်ယေရှုကစီးစိမ်ရှိတော်လဲစင်းရဲတော်မူခြင်းကိုခံတော်အပြင်တင်တို့၌စီးစိမ်ရှိသည်ခြင်းကစင်းရဲခံတယ်ကျွန်တော်တို့စင်းရဲတဲ့လူတွေခံစားရဖို့သခင်ယေရှုကိုလည်းစီးစိမ်ကိုစွန့်ပြီးတော့အဲ့ဒီဂျေဇုကိုတင်လို့သိကြတယ်။ကယ်တင်ရှင်ဂျေဇုလို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ကခရစ်တော်ကိုယုံလို့အပင်ကြီးကလွတ်တယ်ဆိုတာတခုတည်းမဟုတ်ဘဲနဲ့တကယ်ပဲကျွန်တော်ရှိတဲ့အရာတွေကိုစွန့်ပြီးတော့မဆာခြင်းဒီဂျေဇုကိုလည်းသူပြောခြင်းဖြစ်တယ်။ဒါနဲ့ပတ်သက်ပြီးအသင်းတော်တမိုင်းကိုပြန်ကြည့်ရင်ကျွန်တော်အချင်းချင်းပဲပြောမယ်ဆိုရင် Colossians over the sa ပထမဆုံးကျွန်တော်16ကိုကြည့်လိုက်လို့ရှိရင်ယေရုရှလင်မြို့အသင်းတော်ဆင်းရဲခံရတယ်ဒီနေ့အတင်းတော်တော်များများဆင်းရဲခံရတယ်။ကရင်ပြည်နယ်မှာ၊ကချင်းပြည်နယ်မှာ၊ချင်းပြည်နယ်မှာ၊ရှမ်းပြည်နယ်မှာနော်အများကြီးဆင်းရဲခံရတယ်။ဆင်းရဲခြင်းအမျိုးမျိုးအဲ့ဒီတရင်ကိုကြားတဲ့အခါမှာရှင်ဘောလူကတိုက်တွန်းလို့ဆိုတဲ့အတိုင်းပဲအတင်းတော်လိုက်လို့ကြားတယ်။၁၆ငွေတစ်ကနေ၃ထီကျွန်တော်ဖတ်ပါမယ်။အဲငါးထီဖတ်ကြည့်ချင်တယ်တရှိသူတို့ဘုလှူဒန်း၍စုထားခြင်းအမှုမှာဂလာတိပြည်၌အသင်းတော်များကိုငါမှားထားသည်အတိုင်းသင်တို့ပြုကြသောရှင်ဘောလူကငါဂလာတိပြည်အသင်းတော်မှားသလိုကိုရိန္သုအသင်းတော်လုပ်ကြပါတက်တာလူနည်းအသင်းတော်လုပ်ကြပါအသင်းတော်ကမှားတယ်တရှိသူဆိုတာ
อีเพอว่าเราสามารถคิดเอาอย่างที่ได้หรือนั่นสิ่งที่เราขอเลยงานเยอะเราต้องการสุดท้ายนี้สุดท้ายเสียมาชีวิตจริงๆอ่ะคนนี้เดี๋ยวพัฒนาในไหนตีดีกังซาดีได้ไม่มีเดือดสาดบุกทุกอย่างสุดท้ายจ้าเลยคนนี้มาพัฒนาส่งสุดท้ายเลยเนาะโอ้เซบุรุพ่อจะพัฒนาข้ามมาเป็นจ้าเลยคนนี้มากังซาดีได้บุกสุดท้ายจะยุติธรรมเดินออกมาจากนั้นเดี๋ยวจะบอกจ้าเลย อ่ะป้าสิเสบุตรพูดสุดท้ายเลยเทจ่าเลยถึงมันเทจ่าเลยน้องจะทารียาที่เก็บไว้ลูกอันนี้เรื่องรู้ก็มาซาบูหรือจะตียาเลยงานเยอะเลยเราขาดเดี๋ยวเราสิ่งเดียวติดลูกดีติดลูกกูงานดีเล่มมาซาบีดีเดี๋ยวสิ่งเดียวลูกกูยืนรู้สิ่งมีลูกปุ่งสิ่งต้องงานเสียดมีงานเยอะเลยขมาเลยไม่เนี่ยลูกเรื่องงานชีวิตหรอกเนาะยืนรู้สิ่งมีลูกมาลูกอันนี้ลูกปีเมื่อปุ่งเลยขมาเลยสิจ้าตุลสิยาเล่มมาซาลี เนาะคุกคีสระสิบหกปีย่าไหมอะไรงั้นตั้งไหมอันนั้นสนิทใจเลยชิมบอลหรือเปล่าเนาะดิ้งนี่จะเราจะขายหรือปีเดียข้ามาแต่ช่วงนี้น่าเดือดขายปีเดียแต่ไม่ถูกเอาซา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 เอ
လူနဲ့အတူမင်းတို့အရင်ဝင်လာမယ်တဲ့မာကီတိုနီပြီးသွားရင်လည်းအဲ့လိုပြောတဲ့အပြင်ရောင်းအဝါဒဆာမသူဆက်ပြီးတော့ဒါနဲ့ပတ်သက်ပြီးခရစ်တော်ရဲ့အေဗံဂေလိတရားကိုဘယ်လိုသူပြောပြလဲဆိုရင်သူကိုယ်ရင်ပြောတယ်ဆိုတော့ဖော်ပြထားတယ်ရောင်းအဝါဒဆာခင်းစင်ကအငယ်25အနေဖတ်မယ်ဆိုရင်ယခုအခါတန့်ရှင်းသူတို့ကိုလှုပ်ကြွေး၍ယေရုရှလင်မြို့သို့ငါသွားရမည်အတော်လုံးပဲလူမလွတ်တော့ငါကိုရင်သွားမယ်တကယ်ပဲယေရုရှလင်မြို့အတင်းတော့ဆင်းရဲနေပြီဆင်းရဲအမျိုးမျိုးယောမအစိုးရရဲ့မတရားနှိမ့်ဆက်မှုတပ်ဖြတ်မှုလူရဲမှုနော်လူတပ်အမျိုးမျိုးချင်းတာကြွေးပြီးတတ်တာလောနဲ့အပိုင်မဖြတ်တတ်တယ်အမျိုးမျိုးဒီတက်ကလေးလည်းငါကိုရင်သွားလို့မင်းတဲ့အကြောင်းမူကားဘာလို့မသွားလဲသိလားတဲ့မာကီဒိုနီပြည်သားတို့နဲ့အခါရပြည်သားတို့ဒီယေရုရှလင်မြို့၌ဆင်းရဲသောတန့်ရှင်သူတို့အားဥစ္စာကိုဝေမျှ၍စည်စံခြင်းလူကြပြီမင်းတို့ကောရိန္သုအသင်းတော်တွေနော်တက်တာလုံးနဲ့အသင်းတော်တွေကမကဘူးတဲ့မာကီဒိုနီပြည်ပထမဆုံးသူခေါ်တဲ့အခါမှာမာကီဒိုနီပြည်သွားခဲ့တယ်အဲ့လိုယုံကြည်သူအသက်တရားလဲလူကြတယ်တဲ့အခါရပြည်သားတွေလူတော့ငါကိုယ်တိုင်စိတ်ချငါသွားမယ်တဲ့စည်နာစိတ်ရှိသည်ဟုဆိုတော့သူတို့သည်ကျေးဇူးတင်တော်သူဖြစ်ကြ၏အကြောင်းမူကားတပါးမျိုးသားတို့သည်ဓမ္မဥစ္စာကိုယူဒအမျိုးသားတွေနဲ့ဆက်ဆံရခံရသည်မှန်လင်မာကီဒိုနီတပါးမျိုးသားတွေအခါရပြတပါးမျိုးသားတွေနော်သူတို့ကဓမ္မဥစ္စာကိုယူဒငါတို့နဲ့အတူအမွေခံရသည်မှန်လင်နဲ့အဲ့တော့မရက်တော့ဘူးလားတခါလေဟာငါတို့ယုံကြည်တဲ့ဖခင်မင်းတို့ယုံပါမယ်ကျွန်တော်ဟာခရစ်တော်ယုံကြည်မယုံကြည်သူပြောမယ်ခရစ်တော်ယုံမှုဒါလည်းရက်တော့မရက်ဘူးပြောပြီးတော့မှလောကီဥစ္စာကိုယူ၍လွတ်ကျွေအပ်၏သူတို့သည်ဓမ္မဥစ္စာကိုအမွေခံရရင်လေလောကီဥစ္စာကိုလည်းအမွေခံမှုသည်တင့်တယ်ဒါတော့ဒီဥစ္စာကိုငါကိုယ်တိုင်သပေးမယ်ထို့ကြောင့်ဤအမှုကိုငါဆောင်ရွက်၍ဤအလှလက်ဆောင်ကိုလုံခြုံစီပြီးလင်တင်တို့အနားမှာရှောက်၍စပန်နီပြည်ဆိုစပိန်ပြည်နော်အဲ့ဒီကနေမင်းတို့ရှီယာတို့ရောက်တဲ့အခါမှာတဲ့ခရစ်တော်ရဲ့ဧဝံဂေလိတရားနဲ့ပါတော်ကောင်းကြီးမင်္ဂလာနဲ့ပြည့်စုံခြင်းနဲ့ရောက်လာမြင်ပါသိတယ်။ဧဝံဂေလိတရားဆိုစကားသက်သက်ကြီးပဲမဟုတ်ဘူး။ဧဝံဂေလိတရားနဲ့ပါလာတော်ကောင်းကြီးမင်္ဂလာ။နော်တချို့ခရိယာတွေကတကယ်ကြီးမြတ်မှုနဲ့ကျွန်တော်တို့လွန်ခဲ့တဲ့နှစ်30လောက်ဆိုရင်အတင်းတော်တွေတစ်ဖက်ကခရိယာတွေဆိုင်တဲ့ကောင်းကြီးမင်္ဂလာပဲသူတို့ပြီးမယ်။တခြားဒါလူမှုရေးဧဝံဂေလိပြောကြတယ်။တစ်ဖက်ကလည်းမလိုဘူးအစွန်ရောက်တဲ့ဧဝံဂေလိဆရာတွေကလည်းခရစ်တော်ရဲ့တရားကိုဟောလာမယ်။ဒါမဲ့ခရစ်တော်ရဲ့တရားဘယ်တော့မှအဆုံးမကြပါဘူး။တခင်ပြားကပြည့်ညတ်တရားလေးကိုပယ်လိုက်တာမဟုတ်ဘူး။ပြည့်ညတ်တရားလေးကိုပြည့်စုံဖို့လာတယ်။နောက်တဲ့ဧဝံဂေလိတရားရဲ့ပြည့်စုံခြင်းကခရစ်တော်ဤဧဝံဂေလိတရားနဲ့ပါတော့ကောင်းကြီးမင်္ဂလာပြည့်စုံခြင်းနဲ့ငါရောက်လာမယ်။စကားသက်သက်မဟုတ်ဘူး။မင်းတို့မေတ္တာနဲ့မာရုမေတ္တာစစ်မှန်ကြောင်းကိုပြဖို့လဲလာမယ်။ဒါဒီနေ့အချိန်ကာလကကျွန်တော်အသင်းတော်တွေအတွက်အင်မတန်မှဖျားခင်ရဲ့နာမတော်ဘုန်းတော်ကိုလူတွေချီးမွမ်းစရာဖြစ်ဖို့အချိန်ကာလဖြစ်တယ်။ကျွန်တော်တကယ်ပဲဆုတောင်းယူမကဘူး။မြို့လင်းကြီးကင်းမဲ့နေတဲ့လူတွေကိုကျွန်တော်အသိဉာဏ်မှရှိတဲ့နော်အသိဉာဏ်အသိနာတဲ့လူဒါနာတဲ့
say what to put it, a little analogy. Bandima with Tommy, sir. Critter and knit our piano so ye, gongin banner. Emma Dama, Jewa, peace on him, eh? The critter the Edu Archie, do ye a dinner of your bundle chin shabu. The college general a dinner of day, seem being a confusion in my palm of my little. That was your pianchi. Need Ruda Taga. Do Dabra, would you kill at the karma? Do ye tell on your jugger car at the good? Luck to you. Do the amputare say a lapida. Crean you, but you nickel a crean bala, but do want domines. Need Ruapaji, Madica Pabirane, Pure Machina Pilato. Tell on your jugger, a young six would it. When you joke, you know, but luck each I look hard when you believe that. When you yell, you know, near Rabium Natide, meet the member of Pagutin. Crean with them, the pinning day, took out on the lunate. Lunate, I do not mean Yoman and Creaning appear a moody lad. Digging late to Lucien de Valle de Cama, Jerry, a crypto, the Mimabi, Mimabi, the crypto, prepilla boy, a thin little machine. A thin little down mean tapo. Then a pit down, general, composing him a day, daily nibble, more boo. Could not put your hammy piozolo. No healthy church. Healthy church, rather. City capacity, Madame Moore, do but now, not in a ma, do banaya, and a town tanger, Yarabu, sending capacity. But love, won't you say little? The Gene Muros of Nyas are Rudy, need a ill little mouth, ain't dancy. They are with your tent, you never know she gave that half, he'd been a dog shop, took her in a wizard in it, so not told it, Nagis wizard in it, no editor, a covet wizard in it, editor, Matacar in the council party. Oh, none of it, I'm Yaji, Juliale. The power of God and humanity is good hand in hand. ကဘာကြီးကိုသွားတယ်ဒီဖက်ခန်းကြီးတောင်းကဒီလိုပြောပါတယ်ငါတို့နဲ့ပြည်ပြင်တော့တကူတော့အတိုင်းငါတို့တောင်းမှကျန်းစီသမ्या ထက်အလုံးထူးကြစွာပြုခြင်းကတတ်နိုင်တယ်မူသောဘုရားခင်သည်ဘုရားခင်တကူတော်သည်လူအပြင်လည်းယေရှုခရစ်အပြင်အသင်းတော်၌ကဘာအစစ်သက်ဘုန်းကြီးတော်မူစွာသည်ယနေ့မြန်မာပြည်အသင်းတော်များကဘာအစစ်သက်ဘုန်းကြီးဖို့ဘုရားခင်နှံ့ဖွင့်ပေးပြီ ဒါကိုမြင်တတ်တဲ့မျက်စိရှိတဲ့အသိဉာဏ်နဲ့အသိအုံများသည်ဒီအချင်းရအခွင့်အရေးကောင်းတယ်လက်မလို့ကြပါနဲ့ဒီအခွင့်အရေးလက်လွတ်လိုက်ရင်နောက်တစ်ချိန်မရနိုင်တော့ဘူးမိုက်ခရိုအင်ဂျယ်လိုရဲ့ကောင်းကင်တမယုတ်ထုလေးအကြောင်းပြောရင်နေကုန်ချုပ်ပါမယ်အဲ့ဒီကောင်းကင်တမလေးကပြန်တက်ခါချေလို့ကြွားပြီးတော့တဖမ်းဖို့ကြိုးစားကြတယ်အဲ့ဒီတော့လက်ရမြောက်တယ်အဲ့ဒါကိုတကြည့်တဲ့လူတွေက အဲ့ဒါကိုတကြည့်တဲ့လူတွေကအေးအဲ့ဒီအချိန်မှာပြန်တက်သွားပြီးနောက်ကြောက်ရဖမ်းလို့မရတော့ဘူးဒီကနေ့ဒီအခွင့်အရေးကျွန်တော်ပေးထားတယ်နောက်တစ်ချိန်ရချင်မှရအောင်မယ်အခွင့်အရေးကိုအရာယူပြီးတော့မြန်မာနိုင်ငံမှာရှိတဲ့အသင်းတော်အားဖြင့်သခင်ခရစ်တော်ရဲ့နာမတော်တောင်းပန်ကြံစီတဲ့အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တယ်မို့သောဘုရားသခင်တကူတော်သည်မြန်မာပြည်၌ဘုန်းကြီးရဲ့မင်္ဂလာရှိအောင်ကျွန်တ
ပြီးတဲ့အခါမှာကျွန်တော်တို့တယောက်ချင်းစီကိုဘုရားခင်ပြောတဲ့အရာပြုပြင်စေခြင်းနဲ့အရာဆူတောင်းစေခြင်းနဲ့အရာတွေရှိပါမယ်။ဒါကြောင့်တူးချင်းထိုကဲ့သို့ပြုပြင်ဆက်ကပ်ယေရှုတော်ချီးမွမ်းနိုင်ဖို့ယံခိတ္တတူးချင်းစီအချိန်ယူကြပါစို့။ဒီကဘင်းတော်များလေးလည်း
ကောင်းနေမှာစာဒီတလို့စောင်းနေတဲ့အတင်းတော်များဆောတဲ့ကျေးဇူးတင်ပါတယ်ဗျာကျွန်တော်တင်တော်တီးဒီမျက်စိပွင့်နေပြီးတော့တင်းတော်မှာစာရဲ့အနာကောမဒီတင်းတော်လူကြီးများအင်းနဲ့အားတိုင်းဒီကာလမှာဆောင်းနေမှာစာပါကောင်းနေမှာနဲ့ရှိတော်မူသောအဖာယနေ့ညမှာဈာနာခံယူရတဲ့နှုတ်ကပတ်တော်အတွက်ကိုရောကိုကျေးဇူးတင်ပါတယ်နှစ်ဆက်တည်းရာနှစ်ပထမရာစုအတင်းတော်ကဲ့သို့ ยินดีตามีรูอาตะบงซันเทอัตถะชินในอังหาโกรมาซะรงบาปฐมยาสุอะตินดอติโกรกูฉิตตอโกรกูณะลงกาณีวุปุโกกวยตอโกรถันดอปามายงจีเจเนอาจีสวาปะทนาปุตอเอวงเกลีลงงามาแล ပြောက်ဆုံးလေသောဝိညာဉ်၏ဖျားခင်မြတ်တာတော်အပြစ်လွတ်ခြင်းကိုခံစားပူရန်ကြီးစွာသောစေနာစိတ်နှင့်လှုပ်ဆောင်ကြသောအဖို့အခပေးသောမိတ္တဟာယဖွဲ့သောပေါင်းဖော်ကြသောအသင်းတော်များဖြစ်သလိုယနေ့နှစ်ဆက်တည်းရာစုမှာရှိတဲ့ကိုရရှင်ရဲ့အသွေးတော်ဖြင့်ရွေးကောက်ခြင်းခံရသောကိုရဤပါမီများဖြင့်ဖွဲ့စည်းထားသောအသင်းတော်ကိုလည်း ထိုကဲ့သို့ပြန်လဲရှင်သန်노ကြနိုင်အံ့ငါကိုရောပြုပြင်တော်မူပါကိုရောရှင်ပြယနေ့အသင်းတော်ဒီမှာရှိနေတဲ့မိယိုဖလားဒလေထုံးစံဂိုင်းကနာဆွဲဝါဒဆွဲလူမျိုးဆွဲအဆွဲပေါင်းများစွာကိုကိုရောချွတ်ပေးတော်မူပါတာပ်မီတို့ဒီဤအဆွဲများထဲမှာပဲနှစ်မြုပ်နေပြီးတော့ဤအဆွဲများထဲမှာပဲရံဖြစ်နေပြီးတော့ပတ်ဝန်းကျင်မှာ မျော်လင့်ရမယ့်နေတဲ့သူတွေကိုးကွယ်ရမယ့်နေတဲ့သူတွေဝမ်းနေကြွယ်နေတဲ့သူတွေကိုပြည့်လျူရှုမိခဲ့တဲ့အပြစ်တွေကိုလည်းသာသမီတို့ဝန်ချတောင်းပန်ပါတယ်ကိုရောဖျားသာသမီတို့ကိုပြုပြင်တော်မူပါရှင်ပေါလုကြီးသည်တကယ်ဧဝံဂေလိသမားစစ်စစ်ဖြစ်ပါတယ်ကိုရောဤဧဝံဂေလိတရားတော်ကိုကြားပွင့်ရန်သူသည် နောက်ဆက်ချင်းပြဿနာအခက်အခဲအမျိုးမျိုးကိုရင်ဆိုင်ရပေမဲ့ကိုရထန်တော်ဘာမှာခွန်အားယူပြီးတော့ဧဝံဂေလိတရားတော်ကိုဟောပြောတဲ့ကဲ့သို့ထို့ကဲ့သို့ဟောပြောဒီတာမကဧဝံဂေလိတရားနဲ့အတူကောင်းကြီးမင်္ဂလာကိုလည်းတည်ဆောင်သောသူဖြစ်တဲ့ကဲ့သို့ယနေ့ကိုရောဤသားကြီးကျွန်တော်တို့အားဧဝံဂေလိတရားတော်ကိုဝင်ငါနေတဲ့အချိန်ထဲမှာပဲကိုရရှင်ဖျားသည်လောကလူသားတို့ကိုတို့ထီခဲ့တဲ့ကဲ့သို့ သူတို့ကိုလက်တော်နှင့်ပွေပိုက်တဲ့ကဲ့သို့သူတို့ကိုကျွေးမွေးတဲ့ကဲ့သို့သူတို့၏အနာကိုငြိမ့်စေတဲ့ကဲ့သို့ယနေ့ကိုရောဤအသင်းတော်ကိုပြန်လဲပြီးတော့ထိုကဲ့သို့အသက်ရှင်နိုင်အံ့ငါကိုရောပြုပြင်တော်မူပါခင်ယေရှုခရစ်တော်ဖျားကိုရောရှင်အဤသားမီကျွန်တော်တို့အားကိုရောရဲ့မြတ်တာတော်နှင့်၎င်းကိုရောရဲ့တတ်ရှင်သောဝိညာဉ်တော်နှင့်၎င်းပြည့်စေတော်မူပါ ကိုရရှင်ချစ်တတ်တဲ့ကဲ့သို့ကိုရရှင်မြင်တတ်တဲ့ကဲ့သို့ကိုရရှင်ကြားတတ်တဲ့ကဲ့သို့ကိုရတို့ထိတတ်တဲ့ကဲ့သို့ကျွန်တော်တို့အသက်တာများကိုလောကနေပေမှာရှိသောလူတို့ကိုကြားတတ်ဖို့မြင်တတ်ဖို့ထိတွေ့တတ်ဖို့ရန်ပြုပြင်တော်မူပါတတ်ရှင်သောဝိညာဉ်တော်ဖျားကိုရရဲ့မြတ်တာတော်ကိုသာသမီတွေနှလုံးသားထဲမှာသွန်းလောင်းပေးတော်မူပါ ယခုအခါဒီခရင်ဆိုးရုပ်သောအချိန်ကာလဖြစ်ပါတယ်အင်မတန်ကြောက်မဲ့ဖွယ်သောအချိန်ကာလဖြစ်ပါတယ်ပြက်ခတ်နှိမ့်ဆက်ခြင်းဖန်စီခြင်းကိုကြောက်ရသလိုတစ်ဖက်မှာလည်းကပ်ရောဂါရဲ့နှိမ့်ဆက်ခြင်းကိုလည်းအင်မတန်ကြောက်နေရတဲ့အချိန်ကာလဖြစ်ပါတယ်ကိုရောကိုရရှိထားသောကျွန်တော်တို့သည်ကိုရောကိုယုံသောကြောင့်လောကကိုအောင်မြင်ကြတဲ့အတိုင်းပဲအထူးသဖြင့်အောင်မြင်သောသူများအနေနဲ့လောကထဲမှာ လိုအပ်နေသောသူတွေကိုနာကျင်နေသောသူတွေကိုဝမ်းနည်းနေသောသူတွေကိုကြည်ရှုပြီးတော့သူတို့ကိုမဆတ်တဲ့အံ့ငါကျွန်တော်တို့မျှတို့ကိုပြုပြင်တော်မူပါပါကျွန်တော်တို့မျှတို့ထဲကနေကြောက်သောစိတ်ကိုဖယ်ရှားပေးပါတကောပါသောစိတ်ချစ်သောစိတ်ရှင်းလင်းသောစိတ်နဲ့ပြည့်စုံပြီးတော့ကိုယ်တော်ဤချေကိုယ်တော်ဤလက်များပမာလောကီလူသားများကိုထွေးပွေကြသောသူများသားမီးတို့ကိုဖြစ်စေပါ သားမီးတို့ဤကဲ့သို့ဆုတောင်းသောကြောင့်ယေရှုတင်ပါတယ်တစုံတယောက်ဒီနေမကောင်းသောအခါဖြစ်စေလိုအပ်သောအခါဖြစ်စေဆုတောင်းပေးနိုင်မယ်ဆိုတော့ထက်
ตาอยู่ตาหนีรู้เล่าสาวในอ่างงาเลยกุรเชนพิวเบียนอมบากุรเชนมาซาอมบายินดีกุรออีตาหนียงจีตุรุอากุรอดีอิมดันจีมาโดอัตเต็นดอรีใบมันดอรีอัสเซาอออุนิโกกุรเชนพิยาปีทาบาเรยิ่งตาอีรีกุรเชนพิยาปีทาบาเรเจ้าสาวจ้องจีริโกกุรเชนพิยาปีทาบาเรเจ้าวันเนี่ยมีอีการิโกปีทาบาเร ย่าพี่อาต้องบันดังวีดีกูเล่นกูเลยเชื่อพี่อาปีทาบาร์เลยยันนี่เจ้าอยู่บล็อกบ้ามามันเลิกเถอะตัวเรื่องมาพี่พูดยังกูรอพี่เปลี่ยนไปบ้าปุ๊ยฮามินจีพี่อาต้องเกิดตัวมิมิเรย์ลงจากยี่กูไม่จีบล็อกมาจ้ามาเลยเต้นดอเถอะแล้วก็เทมาตัวหลานเล่าเช้าบล็อกปุ่มเป็ดตัวลูเดียวพี่พูดยังปุ๊ลูชีเดสุดเลยแต่ไม่ตัดมีดูดีเจ้าเดาเส้นเนี่ยบ้ามามันเลิกได้เถอะ กูรอทันโดบ้ามาคนอายุบีรอสุดดาวบีรอยองจีเจ้าพี่เย่ยินสวาพี่อาศัยคันนั่งจ้าโดงูจีเนี่ยตุเรียนเนี่ยยี่กูต้องจ้าโดนาจินตุเรียนนาโกซีจ้าโดตุรุโกอันนายกับกูพี่สีนั่งอังอาตุรุโกตัดตาซีจ้ารอกูรออิตาดมีเที่ยวเชนสีพี่พูกูรอพิวเปียนองบ้าพ่อ ยันนี่ทุกแก่ตัวอัตเต็มเชนเนตตาดมีเรื่อยอพยพกูกระเชมพิยาขึ้นลดดองบ้าพ่ากูรเชมพิทาร์เรอเยี่ยมยี่ดีกูอัลฮะตาพิเศษเรื่องข้ามาโอ้กูรเชมพิยากูรเชงก็ขึ้นขึ้นมาทาร์เรื่องข้ามาดีอควัตเตเซกูเบย่าดอดูแก่ตัวมีจีเทมามิ่งทาร์เรมิมิเรื่อยสวายีเรมิมิเรื่อยงวยจีเรตัวตาดมีรูวันชาตั้งมันบาร์เรยันนี่กูรอยอัตเต็มดอมาจามาอินเนสัยเน ลูกสาวปีไหนเนี่ยตุเรศีบาร์เรงวยจีไหนใส่เนี่ยตุเรศีบาร์เรลูกอาปีไหนเนี่ยตุเรศีบาร์เรยันนี่อัตเต็นดอดีเล่นไม่ช้ามันนี่เบเน่ทุกแก่ตัวลูกอันนี้เนาะตุเรศีก็ตัวอย่างไหนเนี่ยตุเรศีบาร์ยันนี่ป้าวันเจมากรอกมาตีเนี่ยตุเรศีก็ นาจินเนี่ยลูเรียเองมาตัวเพราะอาซาตัวดีก็ใช่ท่าเลยอาซาตัวดีก็วิ่งอ่ะไปกันลูยันนี่กูรู้สิอัตเต็นอตัดมีจนโอจะมารุกูทุกแก่ตัวพิเศษแบบพะกูรู้สิมาเยี่ยมยี่ดีมีอาชีพอะไรกูรู้สิดีดีเยี่ยมยี่ดีกูตัวพ่อสิเรพยาคิมพิบาร์เลยแต่จะสู้ต้องใช้อาพิ่งกางกิมบงมาสิเรเยี่ยมยี่ดีกูมีจีบมาสู้เอวยูบล็อกยันนี่เวทนาขันซานี่อะไรตัวดีกูตัดมีดูดี มาจากนี้เนาะตัดตาในเนาะตุเรียเพี้ยสิอังกะกูรออัตตงพิวรอมูบามีจังกูเรียใบมันดอริโกกูรอพุ่นรอมูบามีจังกูรออีจ้าจ้าเจ้านี่กูกูรอเชนดีพุ่นรอมูบามีจังทุเนียมันนี่มาเก้าเนี่ยลูเรโกพิวซูไหนบ่กูรอเชนพิยาเนียริโกพุ่นลาบามีจังสุดดังมาเลยสักกับปาร์ตเคมพิยาโอ้พาพิยาเคอคุกามาดีโกเวกายโยกาโซจีจัง กูรอเก๋กูเบ้อเชิงมาตามแม่เนี่ยจุยจ้าด้วยจ้าเลยกูรออีตาดมีเลยอมูดอสังจีเลยแบบย้ายชีบาร์เลยยันนี่ทัวมูดอสังเนี่ยแต่ชูจันดีบาร์เลยยันนี่ทัวตุรุกบลูมาซามเลยส่วนกูรออีตาดมีรูดีตั้งในแม่มิมิรูบาชีเลยยาร์เลยกูทั่วบีร์ปีลูนัยก็จีสุพิวจ้าเราตุรีพี่อังกะกูรอมาซาบาร์กูรอพี่อาร์มาอมูโกพิวบรอมาไหนเล่ากูอยากเป็นลูรี ไปดูพี่ตาดีกูในก็เด็ดโคจินตาเชมพิเศษจริงกูเลิกเด็ดตุเรียกูรอยเล็กเท่กูอัฐาบีบีเพื่อเจ้าจ้าจ้ากูรอหาตุรุกูซีเอ็มเอตุรุกูซีตาเมกูรอตุรุกูโซมาเมสวาเซ็คชาบีบีเพื่อเด็ดจ้าจ้าตาดมีรูตุรุกูเด็ดทับรอบ้ามันไม่เปียวรูรอบ้าบูแต่จ้ากูรอยันนี่ออกซิเจนรูเรตุเรกูกูรอออกซิเจนบูเรียบูมาซาบะออกซิเจนเซ็ตเรกูยาบูมาซาบะดีเนออกซิเจนเซ็ตยังเรกูไปท่าเรกูกูรอชี้ กางกิตมันยากุสิลุยกุรเชมพิยาเป็นนมบ้าปะออกซิเจนแท่งเนี่ยอันลุงอันเล่าชีบาร์เลยลุงอันเดลุเรียนละเทโกยาวตัวบัวเยชูคริสต์อินนามันไอกางจีเบย์บาร์เลยปั๊บซาซีเป็ปเป็นเนสโซมาไหนเย่และเอากุยาวนี่เนี่ยยาร์เรออาลุงก็เลยเยชูคริสต์ตัวอินนามันไอซีตาบาร์เลยกุรเชมพิยาต์คิดดิตัดมีรอยเย็นนี่ยาสุดดังนั้นกูจับรออ้าว ว่าอย่างมึงก็พิวามีจังเกี่ยวนารกูตั้งคำมาเลยพ่อพี่กูรู้เชื่อพี่อาชาโตนาตาชีวินาคันซานี่อะไรตุเรกูเลยจีชูจ้าบ้าอย่าคุกคำมาพี่เลยเสียงตัวเสียเสียงคันตัวเสียไม่ใช่บ้ากูรู้พี่มาซาบ้าตั้งนาบ้างูจุยนี่เลยตุเรนาจีนี่เลยตุเรตุรกูรู้กูสู้มาตั้งแต่ปีเมื่อ
ကိုရောနားလေပါလေအဖဒါကြောင့်ကိုရောရှင်ရဲ့တကူရောနဲ့သူတို့ကိုမာသာတနာရောမူပါဂျေစုပြုရောမူပါကိုရောကောင်းမြတ်တော်မူတဲ့အတိုင်းပဲထိုးငိုကြွေးနေတဲ့သူတွေ ကိုရောရှင်ဘုရားတုတ်ပေးတော်မူပါကိုရောရှင်ဘုရားသူတို့ကိုနှစ်သိမ့်မှုကိုပေးတော်မူပါဖန်စီချုပ်နောင်ချင်းခါရတဲ့သူတွေညင်ပါနှိမ့်ဆက်ချင်းခါရတဲ့သူတွေကိုလည်းယေရှုခရစ်တော်၏နာမတော်၌အလင်းအမြန်လွတ်မြောက်ခြင်းကိုပေးပါမိအကြောင်းဆုတောင်းပါတယ်ပါနိုင်ငံတော်အတိုင်းပင်ခံမဆရွေတမန်တော်ကြီးမဆရွေဖန်စီချုပ်နောင်ချင်းခါရတဲ့နိုင်ငံခေါင်းဆောင်ကြီးတွေចောင်းသူចောင်းသားတွေအသိပညာရှင်အသက်ပညာရှင်
ne nyam pi nya cha ma chi khun a ku ro ye bait tai da go go tu ro pa ma tu lang pro nai ngan da ga ma shi de ta won shi de lu ri ye sait na long go to thi pro myama pi ye a yi khin twa a kaung song tu ro tin pya nai ba mi a chang taung khan nai ba mi a chang ku ro kaung ji pe ba a thu thi phin ku ro than do pa ma nyam pi nya ne khun a go taung khan ne ta ji doctor sa sa wu ku ro a chi shu jwa yi ku ro tu go long chong mu pe yi nyam pi nya pe yi အိုးဘုရားအုံပြုမြန်မာပြည်ကြီးကိုရှင်သန်ရခြင်းလွတ်မြောက်ရခြင်းကောင်းကြီးကိုဖြစ်စေတော်မူပါ။ဟာသူတို့နဲ့သက်ဆိုင်တဲ့မိသားစုတွေကိုလည်းကိုရောအကြည့်ရှုကြွ၍ကောင်းကြီးပေးတော်မူပါ။တိုင်းပြည်ကိုယခုအခါမှာကာကွယ်စောင့်ရှောက်နေကြတဲ့တိုင်းရင်းသားတပ်မတော်များနဲ့ဒီပြည်သူကာကွယ်ရေးတပ်မတော်များရှိတဲ့သားသမီးတွေအားလုံးတို့ကိုလည်းအပ်ပါတယ်။ကိုရောနေရအနှံ့ပြမထိုးစစ်ဆင်ခြင်းတွေခံနေရပါတယ်။တိုက်ခိုက်ခြင်းတွေကိုခံနေရပါတယ်။ကိုရောရှင်ဖျားခင်တရားရဲ့ဘက်ကနေပြီးတော့ကိုရောရှင်ဖျားရက်တည်၍ကိုရောကောင်းချီးပေး၍အောင်ပွဲဆင်ရခြင်းအခွင့်ကိုကိုရောရှင်ဖျားပေးတော်မူပါ။မိမိတို့ရဲ့ယာဒူးတွေမိမိတို့ရဲ့အလုတ်ကိုင်းတွေကိုစွန့်ပြီးတော့တိုင်းပြည်အတွက်ရက်တည်နေကြတဲ့သူတွေကိုကိုရောရှင်မြင်နေသူတို့စာဝန်ကြီးခက်ခဲပါတယ်ကိုရောသူတို့ကြမ်းမာရေးလိုအပ်ပါတယ်ကိုရောသူတို့ကိုအကြည့်ရှုကြွတော်မူပါသူတို့ကိုစောင့်ရှောက်နေတဲ့သူတွေအတွက်ယေရှုတင်တဲ့ကိုရောလိုအပ်တဲ့အရေးအမြစ်များကိုလည်းကိုရောရှင်ဖျားဆက်လက်ပြင်ဆင်ပေးတော်မူပါကိုရောရှင်ဖျားမြန်မာပြည်ကြီးကိုတနာတော်မူပါမြန်မာပြည်ကြီးကိုအကြည့်ရှုကြွတော်မူပါဘယ်ဒုက္ခနဲ့မှမတူတဲ့စေရဒုက္ခကိုခံစားနေရတဲ့တိုင်းသူပြည်သားအပေါင်းတို့ကိုအကြည့်ရှုကြွ၍ကယ်မတနာတော်မူပါမည်အကြောင်းခတ်သိမ်းသောစေရခြင်းတွေကနေလွတ်မြောက်မှုကိုပေးသနာတော်မူပါမည်အကြောင်းသားမီးတွေပထနာဆန်းကိုနားညောင်းတော်မူသောယေရှုခရစ်တော်ဖျား၏နာမတော်နှင့်ကုသိုလ်တော်ကိုသာလျှင်အမိပြု၍ဆုတောင်းတဲ့အခါမှာတောင်းတာကိုကြားတဲ့အတိုင်းအလုံးထူးခြားစွာပြုပေးမည်ဖခင်နာမတော်ကိုချီးမွမ်းကြပါ၏အဖဖျားအာမင်ယနေ့ညအတူတကွဆုတောင်းသွားကြတဲ့ညီကိုမောင်မတယောက်ချင်းစီဖျားခင်ကောင်းကြီးပေးပါစေညီကိုမောင်မတို့ရဲ့လိုအပ်ချက်များဂျာမားရေးစာဝန်နေလိုအပ်ချက်များကိုလည်းဖျားသခင်သည်ကြွယ်ဝစွာဖြည့်ဆည်းပေးပါစေသူတစ်ပါးကိုရေလောင်းတော်သူသည်ကိုယ်တိုင်ရေလောင်းခြင်းအကျိုးကိုခံစားရတယ်ဆိုတဲ့အတိုင်းသူတစ်ပါးကိုမြတ်တာပို့တာပြီးတော့ဆုတောင်းပေးတဲ့ဒီမှာရှိတဲ့ညီကိုမောင်မတယောက်ချင်းစီရဲ့အသက်တာကိုလည်းဖျားသခင်သည်တိတ်နဲ့လှုပ်ရှားတဲ့ကောင်းကြီးပေးပါစေ။ကဲ့ယောဂါဆိုကြီးနဲ့လည်းကင်းဝေးအောင်ဖျားသခင်ဆောင်းလျှောက်ပါစေ။ထို့ကဲ့သို့သောအသက်တာနဲ့ဖျားသခင်ဘုန်းတော်နာမတော်ကိုထင်ရှားစေနိုင်ကြသောသားသမီးတွေဖြစ်ကြပါစု။ညီကိုမောင်မတွေဖြစ်ကြပါစု။ကျမတို့ရဲ့ဆုတောင်းတဲ့တောင်းပန်ချက်စီတို့များကဲ့အလွန်ထူးခြားစွာပြုပေးတယ်ဆိုတာကိုလည်းဆက်လက်ပြီးတော့ယုံကြည်လျက်ဝန်ခံရဲ့ကျေးဇူးတော်ပလင်ရင်ကိုတိုးဝင်ချင်ကကြပါမယ်။ယနေ့ညအတူတကွဆုပေါင်းဆုတောင်းခြင်းကိုရုပ်သိမ်းဖို့ရန်အတွက်တခြင်းမှ166ယေရှုရှင်ငါဖို့ပင်ဒီတခြင်းဟာစာသားပိတ်ကောင်းပါတယ်။အတူတကွကိုရောကိုကိုးကွယ်လက်သီးဆိုပြီးတဲ့အခါကောင်းကြီးမင်္ဂလာခိုင်ကြပါစို့။
ဆက်လက်ပြီးတော့အတင်းတော်သည်တမန်တော်ရဲ့ဩဝါဒကိုပေးခြင်းအပေါင်းတင်ဖွဲ့ခြင်းမဟုတ်ဖဲ့ခြင်းဆုတောင်းခြင်းကိုအမြဲပြည့်ဝမကမျော်လင့်ခြင်းကိမဲ့လူတွေအခွင့်အရေးဆုံးရှုံးတဲ့လူတွေလူလုံးမနာဖြစ်တဲ့လူတွေကိုကိုရိုကေတို့တနာကျင်နာခြင်းနဲ့မေတ္တာဂရုဏာစေတနာကိုပြတာတဲ့အခါမှာကိုရိုကိုချီးမွမ်းခြင်းအပြင် အသင်းတော်တို့နေ့တိုင်းနေ့တိုင်းကယ်တင်ခြင်းရောက်တော်သူများကိုကိုယ်တော်ပူဆောင်ခဲ့တဲ့မင်္ဂလာသည်21ရာစုမြန်မာနိုင်ငံအသင်းတော်အသီးသီးမှာကျယ်ဝစွာခံစားရပေါ်ရန်ထရွတ်ဖျားသည်ကျွန်တော်တို့အသင်းတော်များကိုကောင်းကြီးပေးရစောင့်မှကြည်ရှိပါစေတော်အာမင်ကျွန်တော်တို့အသင်းတော်များကိုမှာကိုရရဲ့ရှင်မြတ်နာလင်တော်ကိုဆုလက်ကျွန်တော်တို့အာဂယုနာဂျေဇုပြုမှုပါစေတော်အာမင် ခမည်းတော်ဖခင်မြတ်တော်တို့တားတော်ယေရှုခရစ်တော်ရဲ့ကျေးဇူးတော်နှင့်တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့မေတ္တာပွင့်ခြင်းကျေးဇူးအပေါင်းတို့သည်အသင်းတော်များမှတစ်စိတ်မြန်မာနိုင်ငံသူနိုင်ငံသားအယောက်တိုင်းပေါ်မှာယခုမှစ၍ကာလအစဉ်မြဲတည်ရောက်တည်ရှိတည်နေပါစေတည်းအာမင်အာမင်အာမင်အာ